မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့ကျွန်တော်မိတ်ဆွေတို့ကိုတော့စာရေးသူဆရာလေရင်းသားစောချီရဲ့မေတ္တာကွန်သားရာအပိုင်း30ကိုဆက်လက်ပြီးတော့ဖတ်ပြပေးမှာပဲဖြစ်ပါတယ်မေတ္တာကွန်သားရာဆရာလေရင်းသားစောချီငိမ့်ဘာပြန်ပြောရမှန်းမသိဘာလုပ်ရမှန်းမသိကျမအဖေကလည်း तू အလွန်ချစ်တဲ့မိမသေးတဲ့အထီးဖြစ်သွားတော့ဒေါသတိတ်ကြီးပြီးဖြစ်သွားတာလို့ပြောကြပါတယ်အဖေအတွက်ကိုအောင်ကြီးကိုကျွန်မတောင်းပန်ပါတယ်။အောင်ကြီးကခေါင်းငိမ့်ပြသည်။ကျွန်တော်အားလုံးကိုပြောချင်ပါတယ်။ပြီးခဲ့တာတွေအားလုံးကိုမေ့ပြချင်ပါတယ်။မမေ့နိုင်သမျှကျွန်တော်လဲကိုပါသေးကိုမုန်းတဲ့စိတ်နဲ့အမြဲတမ်းဒုက္ခဖြစ်နေရတယ်လေ။အဲ့ဒါတွေအားလုံးပြေပြောက်သွားအောင်မငိမ့်ကျွန်တော်ကိုလက်ထပ်ပါဗျာ။အောင်ကြီးကကြောက်တော့မထိုင်နေရမှငိမ့်အေးထိုင်နေတော့ဝါးကွက်ပြစ်လေးပေါ်မှာပြောင်းထိုင်လိုက်သည်။အိုးကိုအောင်ကြီးကျမအစင်းစားပြရစီအောင်ရှင်ငင်းကအောင်ကြီးနဲ့ဝေးအောင်နောက်နေနေဆုပ်လိုက်သည်ကောင်းပြီလေစင်းစားပါဒါပေမဲ့မငင်းကြီးကိုယ်တိုင်သဘောတူပြီးကျွန်တော်နဲ့လက်ထပ်ဖို့စင်းစားပါအဲ့ဒါမှအားလုံးအတွက်ကောင်းပါကျွန်တော်အတင်းအဓမ္မတိမ့်ပတ်ရတာမျိုးမလုပ်ချင်ဘူးအဲ့ဒီတက်ပိုဆိုးတာကကျွန်တော်မငင်းကြီးကိုမုံပြီးဥပါတိရဲ့သွေးဖြစ်နဲ့လက်စားချိန်မိမှမျိုးမဖြစ်ချင်ဘူးဗျာအောင်ကြီးလှိုင်းကူထဲမှအပြင်ထွက်သွားသည်အနောက်ဘက်ကောင်းငင်မှနေဝင်တော့မည်ဂူရတွင်တစ်ပင်ကြီးများအုံမိုးနေ၍ဂူထဲမှအလင်းအားနေလာပြီညမောင်လာလျင်အီဂူထဲမှအောင်ကြီးနှင့်အတူနေရမည်ကိုကြောက်သောကြောင့်ငိမ်းရှိုက်ကြီးတငင်ငိုမိသည်ငိမ်းကသဘောတူကြည်ပြူခြင်းမရှိလျင်အောင်ကြီးကအတင်းအာရမတိမ့်ပိုက်တော်မူသဘောဖြစ်သည်ဒါမှမရလျင်ဥပါထေဤသွေးကိုလက်စားချေ၍တက်မြီဟုချင်းချောက်သွားခြင်းဖြစ်သည်လွမြောက်ရလန်းလဲမမြင်ကုသူကဲသူလဲမမြင်ချစ်သူလင်းကိုအားကိုးရာအဖြစ်မျှော်လင်းမိသည်သို့တော်လင်းကဘာမျှမသိအောင်ကြီးကိုသဘောတူကြည်ပြူလိုက်လျင်တော့သူပြောသလိုပင်ရွှေပန်းတော်တရားလုံးအတွက်အံအောဝန်တာဖြစ်နိုင်သည်မိဘလေးဦးတက်ကြသေးကြပြီးမှတစ်ဖက်စီမှာကြံရင်သောသားနှင့်သမီးလက်ထက်ကြသောအဖြစ်ဝိထုဆန်ဆန်ဇပောင်းကန်ဇသိန်းကန်လှလှလေးဖြစ်သွားမည်သို့သောအောင်ကြီးကိုငိမ့်မချစ်လင်းကိုသာချစ်သည်မချစ်သူနှင့်လက်မထက်ခြင်းချစ်သောသူနှင့်သာလက်ထက်ခြင်းသည်ယနေ့ညအောင်ကြီးအန်တရဲမှလွမြောက်အောင်ဘလူကာခွေရမှန်းမသိကြိုးစား၍အကြံဉာဏ်ထုတ်ကြည့်သည်ဝမ်းနေအားငယ်စိတ်ကြောင့်ပားပြင်နှစ်ဖက်ပေါ်မှာမျက်ရည်များအဆက်မပြတ်စီးဆင်းလာကြသည်ဆရာတော်ဥမေဓာဤကျောင်းပေါ်မှာတော့ပြဿနာကိုအပြေရှာနေကြစဉ်ဒေါ်ညိုခင်ရှိုက်ခါရှိုက်ခါငိုနေသည်ကိုချစ်တီးပြောတဲ့စကားအရဆိုရင်အောင်ကြီးလက်ချက်ဆိုတာတေချာပါတယ်ဖေ။အကြောင်းသားမိဘတဦးကအောင်ကြီးကိုမကျေနပ်ဒီကောင်အဲ့ဒီလိုသာလှုပ်လို့တော့တပည့်တော်နဲ့တွေ့မှာပဲတပည့်တော်လူတွေကိုဖြန့်ခွဲပြီးအရှာခိုင်းထားပါတယ်သင်းခုတ်ဝါးခုတ်ထွက်တဲ့သူတွေအကုန်လုံးလဲမှားထားတယ်တွေ့လို့ကတော့ဒီကောင်မလွယ်ဘူးသာမှန်ရွာလူကြီးဥထုမောင်လဲဒေါသဖြစ်နေသည်သူ့နံမည်တုံးပြီးခေါ်သွားသည်ကိုပို၍မကြေမနက်ဖြစ်နေသည်ခုဆိုရင်နှစ်ရက်တောင်ရှိပြီဆိုတော့တမီးလေးဒုက္ခရောက်နေပြီထင်ပါတယ်ဖေဟာငဲအတွက်ဒေါ်ညိုခင်မတွေးရအောင်ဖြစ်နေသည်အင်းအမှန်တရားများတဲကြောက်စရာကောင်းပါလားရွှေပန်းတော်ကိုပိုလောက်အောင်လောက်ခါမှအယုတ်ဆိုးတာတွေမကြုံရမကြားရပါစေနဲ့လို့ဆူတောင်းရတာပဲဆရာတော်ပါစိတ်မကောင်းဖြစ်ရသည်ကပိယကြီးဥပအေးကတော့ပရိစေရင်ပြရင်းပေါင်းမှာလှမ်းမြင်ရသောစာသင်ကျောင်းလေးစီတို့ငေးကြည့်နေသည်ခုထိဘာသတင်းမှမကြားသေးတော့အနီးဝန်းကျင်မှာမှရှိပါမလားကိုတွန်းမောင်ရဲ့ဒေါ်ညိုခင်ကသမီးလေးနဲ့ဝေးရမှာကိုစိုးနေသည်ဒီနေ့ထင်းမော်တော်ကိုမေးကြည့်တော့ကျွေးနှပါမှလည်းမရှိဘူးလို့ပြောတာပဲအောင်ကြီးဒီတစ်ခေါက်လာတာမှဆက်တက်လီပါတယ်လို့တောင်ပိုင်းကကောင်းလေးတွေပြောတယ်အဲ့ဒီလေကဘယ်ရောက်နေလဲကပိယရဲ့မိသည်ကိုလှဲ့ကြည့်ပြီးဥထုံးမောင်ခေါင်းငိမ့်လာသည်ဟုတ်တယ်အဲ့ဒီလေကိစ္စပါကျွဲနှဖားကထင်းမော်တော်ကိုမေးကြည့်တယ်ကျွ
ကျွဲနှဘာမှာတော့စက်တက်လေးတစ်စင်းမှမရှိဘူးတဲ့လမ်းမှာလည်းသူတို့ဘာလီမှမတွေးခဲ့ရဘူးတဲ့အောင်ကြီးရောတေချာပါမလားဟိုရေတကွန်တောင်ကချမ်းသမားလေးနဲ့များလူငယ်တို့တဘာဝကျောင်းဆောက်ရာမှာစိတ်အားထက်သန်စွာပါဝင်သူဦးအောင်ကအတွေးတွေတစ်ခုတင်ပြလာသည်ကျောင်းဆောက်မိုးသည့်နေ့ကလာတော့ချမ်းသမားလေးအပြန်မှာဆရာမလေးလိုက်ဖို့ဒီကိုတတိယရည်ဖြစ်သည်မဖြစ်နိုင်ပါဘူးဗျာချမ်းသမားလေးကအဲ့ဒီလိုလုံးမဲ့ပုံမဟုတ်ဘူးထင်းမော်တော်လာတော့ကလည်းချမ်းသမားလေးကိုဒီအကြောင်းတွေပြောပြဖို့ကိုချစ်တီးကမှားလိုက်သေးတယ်ကိုတို့မောင်ကချမ်းသမားလေးကိုတန်တရားမရှိဟောနားထောင်ကြည့်စမ်းဒေါက်တာရီမြေဖတ်မှလှေဆက်တန်ကြားရသည်ဦးထုံးမောင်ကထိုင်နေရာမှထားလိုက်သည်တပည့်တော်မြေဖတ်တွားကြည့်လိုက်အောင်မယ်ဖေဟာဦးထုံးမောင်ကြောင်းပေါ်မှခက်မြန်မြန်ဆင်းသွားသည်ဦးဟောင်းပါဦးထုံးမောင်နောက်တို့လိုက်သွားသည်မယန်းလိုက်ကြတာဗျာကိုချစ်သည်ပြောပြပြီးသည်နှင့်လင်းထွန်းရင်ထဲမှပူလောင်နေအောင်ခံစားရသည်အောင်ကြီးအကြံစီပင်ဖြစ်မည်ဟုလင်းထွန်းတေချာပေါက်နားလေလိုက်သည်အောင်ကြီးကိုဆတ်ဆုပ်ယုံမုံမိသည်မင်းညကပါသွားတာဆိုတော့နှစ်ရက်ရှိပြီပေါ့ဟုတ်လားကိုချစ်တီးကခေါင်းငိမ့်ပြသည်အောင်ကြီးနဲ့အတူတညကုံသွားရသည့်ငိမ့်အတွက်လင်းထွန်းစိုးရိမ်မိသည်မင်းညနေကသိရရင်ဘလောက်ကောင်းမလဲဗျာကုံသွားသည့်အချိန်များကိုလင်းထွန်းတန်းတားမိသည်ဘလို့လုံမလဲကွာငါမှလည်းမင်းလိုစက်တက်လီမရှိပဲမင်းကလေးကငါမင်းကိုအကြောင်းကြားခြင်းနဲ့ဒါပေမဲ့ဒီနေ့ထင်းမော်တော်လာမှမှားရတာဒီကောင်ဘာဖြစ်လို့ခေါ်သွားတာလဲသူမိဘရဲ့အတွက်လက်စားချေပြီးတက်ပြစ်ခြင်းလို့လားဒါမှမဟုတ်ငိမ့်ကိုသူအတင်းအာဓမနှစ်ခုစလုံးရင်မောဆရာကြီးဖြစ်သည်တက်ငယ်မိုးသည့်နေ့ကအောင်ကြီးငွေလူရင်ငိမ့်ကိုကြည်သောမျက်လုံးများမှာသဘောကျစရာမကောင်းတောင်မြေမှာတညအတူအိတ်ခဲရပေမဲ့ငါကစောင့်ထိန်နိုင်တယ်တစ္ဆာရှိရှိစောင့်ရှောက်ကူညီခဲ့တယ်အောင်ကြီးကိုတော့စင်ရင်ထိန်ချုပ်နိုင်လိမ့်မည်ဟုလုံးဝမထင်ခေါ်သွားပုံကမတော်မတရားနည်းနဲ့ခေါ်သွားခြင်းဖြစ်သည်ငိမ့်အတွက်စိုးရိမ်ရင်းမှတောင်မြင်ညာလေးကိုလွမ်းဆွတ်တတိယမိသည်သည်ငိမ့်ခုခံကာကွယ်နိုင်ပါမလားလွမြောက်စေလိုသောစိတ်ဖြင့်တွေးကြည့်မိသည်အာမရှိအသက်ပေးပြီးခုခံကာကွယ်မှာပေါ့လို့ပြောနိုင်ပေမဲ့တကယ်ကြတော့မိန်းမနဲ့ယောက်ျားအားချင်းမများတော့အချုံးပေးရမှာပေါ့တောင်မြင်မှာပဲငိမ့်ပြောခဲ့သောစကားကိုကြားရောင်မိသည်ဟောမောင်လင်းထွန်းပါလားဆော့ဆော့ကကြားရတဲ့ဆက်တန်ကမောင်လင်းထွန်းလားကိုချစ်တီးဆိုင်ထဲကိုဦးထွန်းမောင်ဝင်လာသည်ဟုတ်တယ်ဦးလေးဆရာမလေးပျောက်သွားတယ်လို့ထင်းမော်တော်ကလူတွေပြောပြောချင်းကျွန်တော်လိုက်လာတာဦးလေးတို့ဘယ်တွေလိုက်ရှာပြီးကြပြီလဲဦးထွန်းမောင်လောက်ကင်ထားသမျှရှင်းပြသည်ကျွန်တော်လည်းကူရှာမယ်ဦးလေးမတွေ့တွေ့အောင်ရှာမယ်ဗျာမောင်လင်းထွန်းလမ်းမှာဆက်တက်လေးများတွေ့ခဲ့မိတာရှိလားဦးထုံးမောင်ကစုံစမ်းကြည့်သည်ဟင်မတွေ့ဘူးရေတကွန်တောင်မှာရောတစင်းမြမရှိဘူးဦးထုံးမောင်ကအောင်ကြီးဆက်တက်လေးပါလာသည်ဆိုသောသတင်းကိုပြောပြသည်ကျွဲနှဖဘက်ပြန်သွားတာဆိုရင်ရောမဖြစ်နိုင်ဘူးထင်းမော်တော်ကလူတွေကိုဦးလေးမေးပြီးပြီဒီနေရာအတွင်းဒဇင်းမှလာတာသွားတာမရှိဘူးလို့ပြောတယ်မြေထဲဝင်တဲ့ချောင်းလေးတွေထဲဝင်ပြီးဝှက်ထားရင်ရောဖြစ်နိုင်တာပေါ့လင်းထွန်းပြောသည်ကိုဦးထုံးမောင်သဘောပေါက်သည်ဦးလေးတို့ရဲကိုရောတိုင်ထားပြီးပြီလားဘယ်နေလိမ့်မလဲကွာနေကင်းကပဲကျွဲနှဖားကိုပြန်ဆင်းတဲ့ထင်းမော်တော်နဲ့ဦးသိမ်းမောင်လိုက်သွားပြီဒါကလိန်ညာပြီးမတရားခေါ်သွားတော့တိုင်ရမှာပေါ့ဒီကြားထဲမှာဦးလေးတို့လည်းညှိနှိုင်းတိုင်ပင်ပြီးကိုနီးကိုဟန်နဲ့ကြိုးစားရှာနေကြတာပဲ။ဘာသတင်းမှမရသေးဘူးလား။ဂူတီတော့ဘာသတင်းမှမရသေးဘူး။ဂူလည်းအဲ့ဒီကိစ္စအတွက်ဘာလို့သိနေဆိုတာဖုန်ကြီးเจ้าမှဆိုပြီးတိုင်ပင်နေကြတာ။လိန်ဆက်တန်ကြားလို့ဦးလေးဆင်းလာတာ။ကဲလား။မောင်လင်းထုံးကဖုန်ကြီးเจ้าနဲ့လိုက်ခဲ့ပါအောင်။လင်းထုံးကိုချစ်တီးကိုလှမ်းကြည့်လိုက်သည်။ကိုချစ်တီးနဲ့မေးချင်တာလေးတွေရှိသေးသည်ဦးလေးတို့သွားနေကျွန်တော်ခဏနေမှလိုက်လာခဲ့မယ်
Lenon sainai ma chan ye di. Aungji yi sa li yua dang ba gu san da da la. Yua miya pa gu song zin doa da la. Lenon lai mi di. Ko chi di ni me ji do. Do ta ri mi gan bi ma. Shui jin du miya gu mi li. Ti nai di u. So yi. Lenon lai mi di. Yen gu. Kho doa do ni ga. Kho doa do a chai ma. Miya pa tu. Song zin doa do sa li da zin miya ma si hu di ya di. Yua dang ba ma shui jin du da u da si di. Tugu meji ro. Tuni ga asoji te mi yu nyani bain ti mishi. Tu shui jin ni jay ma ro. Tang ba tu san da la do. Li da zin miya ma si hu di ya di. Bebe bain. U sa bi bi sha ya mi gu. Lin tong man sa di. Pipu gong di ma. Miya pa gu. Song zin bu gong di. Miya pa bang ma. Chang gui li miya bu miya di. Toto ji di chang miya bin si di. Tu chang miya dai mi lai li. Doji re di yao nai di. Dodo. Miya gu doa do sa li da zin miya ma si hu. Shui jin du dong u ga akai ma piyo di. Tang ba ma lu ga aso ji di di. Tu deng bi ma tang ba du tra doa nai di. Nyen gu ko doa di ga le nyan ni bain pi ni di. Shui ban o ni yi de gong dao ja ma. Nyitetu si wun do chang e dong u da si di. Tu chang miya gu alin u za bi yu tu li ni lai xa yin. Lenon song bia lai di. Hey, Lin, miam miam lai hi. Pongji chang toa ya ang. Lenon, yua tang bai, shui jin du ta ma mi bi bian la zin. Go chi di a yi re ji lai kho di. Ba tu lo le bia go chi di. Eh, tu re gua. Wa kho ta ma te yao si ma, ta rin tu ba la re de. Pongji chang ya ma, a ti cha ti ya ma be. Da pi la bia, miam miam toa ya ang. Lin tong yin chi lang a tay miyan yui nang ma go chi di mene a mi la ya di. Lin tong la ma na yi go chi ro tong na yi kwe bi. A chen ga nyan yi bang yao ne bi. Nyan ma balu do ga rui chong tui ni ya bi le hu sen za rang yin mo mi di. Yi chan yui say ta gang tong nyan gu tay chi mi di. Chi tu pi bi nao da chen mi ma du ya di gen. Tam ya la ba doa ya do a pi ni yin ni se ya. Pongji chang gu yao do luri dodo song ni di. Tadin yu la do wakao ta ma gu le tui ya di. Yua lu ji uto maung ga lintong gu sa da saang bi di. Tu dwe yi do nye yi sa. Gu lintong, nye gu kwen lu ba. Nye shui ban o gu la ra, shui ban o adwa ba. Ba bong piya san na atai, shui ban o gu nye yi jan si chine. Ate ka si gare among rui jie yi chine. Ati lu pibu so yin nyen shui ban o ma latha tin du ha gu aung ji be pibu ba de. Tu ne nyen bo wa ha gan ru a jo be pibu ba de. Na pa mi ba rui chao a yo su a ji dan pibu ke ya de shui ban o bian bi la ba bu so yin. Na pa ka jan ge de ta na tami latha lai da ha. Shui ban o a dwe an o sa ya a long wan da jin lu sa ya pibu le me. Gu aung ji ga nyen gu a tin a da ma ko yu doa da ma ho ba bu. Gu aung ji ne nyen du nyi nai bi ma na u da bo du gu lu si zin lai ta phit ba de. Nyen du gu lai ma sha ba ne. Ma cha ge nyen du ba da shui ban no gu bian la ma ba. Nyen gu shui ban no ya aung gu nyi kho saung la ge de gu lin tong gu jesu tin ma de. Shui ban no zalan la bu atwa gu aung ji ne nyen du lat that bi ywa kaung ju saung ywet de a kha ma le sat bi gu nyi bi ba shin. Sa gu phat bi Lin tong ta bin ta cha cha lai di. Isa di nyen ku rai san na amam ni yi de la. Aung ji a tin ta cha khan yue yi ya de la. Sin za za ya si di. La yi ga ro mingli la yi phi di. Yin la yi hong ma hong ma di. Yin la yi gu ta kha ma ma mien bu di. I kai sa tay ma ka. Yin ne di ay nui yin yi sa o miya ma yin la yi si li mi. Tai ji yue ya di. Uto ma nga nao ta sa na saang lin gu bi di. Da sa nga ba pong piya hu gaung zin da yu. Pong no ji u mi ra gu bi do sa. Nao ta sa nga yu alu ji uto ma ngu bi do sa. Tong saang leung nui yi do a day bih ma a du du bin pi di. Bi di bo gu gu la yu. Gwe piya mu a ne nge da si di. A lo nga sa pa ni do lin tong gu ji ni lai di. Lin tong ga sa pa bi di ni pong no ji gu ji lai di.
ဖုံးတော်ကြီးလက်ထဲတွင်စာရဆောင်ကင်ထားသည်ထိုစာကိုလင်းထုံးသံလှမ်းပေးသည်လင်းထုံးယူပြီးဖတ်ကြည့်သည်ငယ်ရန်ကုန်မှရှိစဉ်ကဗာဖုံးဖျားထံသို့ရေးသောစာဖြစ်သည်လက်ရေးကတော့သမီးလေးလက်ရေးအမှန်ပဲဆိုတာတကားလေးကိုပြတာပါဖုံးတော်ကြီးပြောပြီးသည်နှင့်လင်းထုံးကလက်ရေးတိုက်ကြည့်သည်မှန်သည်အတူတူပင်ဖြစ်သည်ငိမ့်ကိုယ်တိုင်ရေးသည့်ငိမ့်လက်ရေးအပြောင်းလဲမြန်လုံးလာကြည်လားညင်ရင်ရင်ထဲမှာနာကျင်စွာခံစားရသည်တခုခုကိုလည်းပဝင်မကြသလိုရင်ထဲမှာမတင်မကြဖြစ်နေသည်ဒါဟာတဘာဝကြရဲ့လားငိမ့်ကဒီတိုင်းစိတ်ပြောင်းပြီးဆုံးဖြတ်တယ်ဆိုတာမှန်ပါမလားပြန်စဉ်းစားကြည့်သည်ခေါင်းထဲမှာအသည့်တခုဝင်လာသည်ဒီတိုင်းအမှန်ပဲဆိုရင်သူတို့အခုလိုထွက်ပြေးစရာမလိုဘူးထင်ပါတယ်ဖေယားဒီရွာမှာရင်အားလုံးကိုသူတို့နှစ်ယောက်ရှင်းပြလိုက်ရင်ပြီးသွားမှာပါအခုထွက်ပြေးပြီးမှဒီစာပေးလိုက်တယ်ဆိုတော့ဖုံးတော်ကြီးကကောင်းငိမ့်သည်ဟုတ်ပါတယ်အတင်းကျပ်အရေးခိုင်းလို့ရေးသလားဆိုတာစဉ်းစားစရာပါပဲလင်းတို့ကစာယူလာသည်ဆိုတော့ဝါခုတ်သမားကိုလှမ်းကြည့်လိုက်သည်အခုကိုဒီစာဘယ်သူလာပေးတာလဲကိုအောင်ကြီးကိုယ်တိုင်လားမဟုတ်ဘူးဘယ်သူမှလာပေးတာမဟုတ်ဘူးစာပေးတဲ့လူကိုကျွန်တော်မတွေ့လိုက်ရဘူး။ဗျာ။လင်းထုံးနားမလဲပါ။ဒီလိုဗျ။ကျွန်တော်ဝါခုတ်ထားကတနေရာမှာနားပြီးပစ္စည်းတွေထားတယ်။ပြီးတော့ဝါရှိတဲ့နေရာတွေသွားခုတ်တယ်။ကိုမှန်းတလောက်ရပြီဆိုမှအဲ့ဒီဝါတွေကိုနားတဲ့နေရာတဲပြီးစုပုံတာ။အဲကျွန်တော်ဝါခုတ်နေတော့ကျွန်တော်နားတဲ့သစ်ပင်အောက်ကကျွန်တော်ထမင်းဘူးနဲ့ဖိထားခဲ့တာ။လေထုံးနားလေသွားပါပြီအကိုဝါခုတ်တာကဗမာလဲဒီရွာရဲ့အရှိမြောက်ဘက်ကြမယ်တောင်တစ်ခုကျော်ရသေးတယ်ကျွန်တော်ကဝါတန်းတန်းရချင်းလို့လူသိမ့်မရောက်တဲ့နောက်တောင်ဒီတစ်ခုမှာသွားခုတ်တာရွာရဲ့အရှိမြောက်ဘက်လေထုံးစဉ်းစားကြည့်သည်ရွှေကျင်သူများထံမှတိရချံများကိုအခြေခံပြီးရွှေပန်းတော်ဤတောင်ဘက်မှချောင်းများကိုဥစွာရှာရန်လေထုံးစဉ်းစားထားခဲ့သည်ကူတော့နေရာလွဲနေသည်အကိုထင်းခုတ်တဲ့နေရာနဲ့အနီးမှာချောင်းရှိလားဒေါထရီမြေထဲစီးဝင်တဲ့ချောင်းအဲ့ဒီနားမှာတော့မရှိဘူးမြဖက်ကိုတမန်လောက်ထွက်သွားရင်တော့ချောင်းတစ်ခုရှိတယ်တပည့်တော်ကတော့သူတို့ပြန်လာတဲ့အထိစောင့်မနေပဲအမြန်ဆုံးရှာသိမ့်တယ်လို့ထင်တယ်ဖေယားဖုံးတော်ကြီးကတော့လင်းတို့ကိုလှမ်းကြည့်ရင်စဉ်းစားနေသည်ဦးလေးကတော့သူစာထဲမှာပါတဲ့အတိုင်းသူတို့ပြန်လာတာကိုစောင့်သိမ့်တယ်လို့ထင်တယ်စာဖက်ယုံနဲ့ယုံလွယ်သောဥထုံးမောင်ကိုလင်းထုံးမကြည်မနှက်လှမ်းကြည့်လိုက်သည်တကယ်လို့ဒီစာအတင်းကျပ်ရေးခိုင်းလို့ရေးရတာဆိုရင်မင်းကလေးဒုက္ခရောက်မှာပေါ့ဦးလေစာထဲမှာရေးထားတာကအဲ့ဒီလိုကြောက်လို့ရေးထားတာမျိုးမဟုတ်ဘူးမောင်လင်းထုံးမင်းကလေးကိုယ်တိုင်ရေးထားတာပြီးတော့ခုနကမောင်လင်းထုံးလက်ရေးတိုက်ကြည့်တော့လေမင်းကလေးလက်ရေးအမှန်ပဲမဟုတ်လားလင်းထုံးနဲ့ဥထုံးမောင်အပြန်အလှန်ပြောသည်ကိုအားလုံးစိတ်ဝင်စားစွာနားထောင်နေကြသည်မင်းကလေးလက်ရေးမှန်ပေမဲ့အတင်းအာဓမအချင်းကြောက်ရေးခိုင်းရင်ရေးရမှာပဲဦးလေးခေါ်သွားတာကဦးလေးကခေါ်တယ်ဆိုပြီးလင်းညာခေါ်သွားလဲစဉ်းစားကြည့်ရောအင်းခေါ်တော့ကလင်းညာခေါ်သွားတာဟုတ်မယ်ဒါပေမဲ့နှစ်ယောက်တွေ့တော့တွေ့ကြဆိုကြရင်းနဲ့မင်းကလေးကိုယ်တိုင်သဘောတူသွားတာလည်းဖြစ်နိုင်တယ်ကျွန်တော်ကတော့အဲ့ဒီလိုမဖြစ်နိုင်ဘူးထင်တယ်ဦးလေးဘာဖြစ်လို့လဲဆိုတော့သူရေးထားတာတွေကဟုတ်နေတယ်မောင်လင်းထွန်းဦးထွန်းမောင်ကလင်းထွန်းဤစကားကိုဖြတ်ပြောလိုက်သည်သူတို့နှစ်ယောက်လက်ထပ်လိုက်ရင်ပါတယ်ဦးထွန်းမောင်ကသူပေးထားသောစာကိုပြန်ကြည့်သည်အင်းနှစ်ဖက်မိဘတွေကြောင့်အယုတ်ဆိုးခဲ့ရတဲ့ရွှေပန်းတော်ဟာပြန်ပြီးလှပသွားလိမ့်မယ်အမုန်းတွေအားလုံးကြည်အေးသွားလိမ့်မယ်တဲ့မင်းကလေးရဲ့စိတ်ရင်းကလည်းရွှေပန်းတော်ကိုကောင်းစေခြင်းနဲ့ဆန္ဒနဲ့ပြန်လာတယ်ဆိုတာဦးလေးသိထားတယ်။သူရေးထားတာတွေကသူ့စိတ်သဘောနဲ့ကိုက်ညီနေတယ်။ဒါကြောင့်မို့ရွှေပန်းတော်ကောင်းစေခြင်းနဲ့စေတနာထားပြီးမင်းကလေးကမောင်အောင်ကြီးနဲ့လက်ထပ်ဖို့ဆုံးဖြတ်လိုက်တယ်လို့ဦးလေးကယုံတယ်။ဦးထုံးမောင်အခိုင်အမာယုံကြည်ခြင်းဖြစ်၍လင်းထုံးစိတ်ပြတ်စွာနဲ့တပ်ပြင်းတစ်ချက်ချလိုက်တယ်။ဦးလေးကတိတ်ယူတာကိုကျွန်တော်ကတော့ငိမ့်ရွှေပန်းတော်ကိုကောင်းအောင်လုပ်ဖို့လာတာကျွန်တော်လည်းသိရယ်ဒါပေမဲ့အဲ့ဒါကြောင့်အောင်ကြီးနဲ့လက်ထပ်ဖို့ဆုံးဖြတ်လိုက်တယ်ဆိုတာမယုံဘူးကဲဦးလေးရကျွန်တော်ဖွင့်ပြောပါတော့မယ်ဆရာတော်ဖះလည်း
နားနဲ့မနာဖဝါးနဲ့နာပါညင်းဟာကျွန်တော်နဲ့မေတ္တာရှိနေကြတယ်မိန်းကလေးဖြစ်တယ်နားထောင်နေသူများထံမှာအတန်များထွက်လာ၍လင်းထုံးခဏဆောင်နေလိုက်သည်ကဲနားထောင်ကြပါဦးနားထောင်ကြပါဦးကပ္ပယာကြီးဥပါကြီးကပရိသတ်ကိုအငြိမ်ခံလိုက်သည်ညင်းရဲ့စိတ်ဓာတ်ကိုကျွန်တော်သိပါတယ်သူဟာအဲ့ဒီလိုလွယ်လွယ်နဲ့အပြောင်းလဲလုံးမဲ့မိန်းကလေးမဟုတ်ဘူးလို့ကျွန်တော်ယုံတယ် ပြောင်းလဲသွားတယ်ဆိုရင်လေကျွန်တော်တို့ရှာတာကတော့ရှာသင့်တယ်ရှာလို့တွေးတဲ့အခါသူ့စာထဲမှာရေးထားတဲ့အတိုင်းအမှန်ပဲရွှေပန်းတော့ရွာကောင်းဖို့အတွက်သူစိန်ပြောင်းသွားလိုက်တယ်ဆိုရင်ကျွန်တော်ကျေနပ်တယ်သူ့ကိုလည်းမကြည်မနှက်ဖြစ်မှာမဟုတ်ဘူးကျွန်တော်ကိုယ်တိုင်လဲရွှေပန်းတော့ရွာမှာအယုတ်ဆိုးခဲ့တာတွေမုန်းခဲ့တာတွေကြေသွားပြီးကောင်းသွားတာကိုသဘောကျပါတယ်အဲ့ဒီတော့သူတို့ဆန္ဒအတ
lee, doka me yaon, genoru, a chay me gain I nabo. A chay me ye suraga agube, ne ya si doabili. Utomanga, nauta doabi who, solo jim pidi. Ne ya si in le, ne ya doka yang mabo. Don't ya doka me yaon, genoru, lasha tene. Lenogaro, shabu bagamasho. Gay. Shadine suinle, maulino, bama shamle. Didi damaga, dori down me jibe. Nene we dying, Ludu Adwala, a yaw bow, machi did it, Niari guga, a myaji. Door down here, and the yell, she did it. Door to yare, dokaga, maluebu. Udu manga, a kakego, sin daddy. Jano atino, adila, kakere, niati, Duru matuabu timare. Minkly le pa did it, suro, minkly line I met, nia lagbe, tuamaba. Ho go, walk out and niago, boho, bubi, piansha like in, dream it, timare. Walk out and yane, and he's on my sheet, town ego, win lying now, through legal, do ya melu timare. Not only the lumia tama, tame yinja, a muse on go, a jam bubi, Sagada mia twala jadi. Shadi ne hu, you sa dumia shi de gedu, sound teaching dumia le shidi. Jidigali bura ho bare, Sharagaro shadi mare, do ye a car mingly go ranga, do ye a sardai, man mare so ye. ตุรุสนาตันยะยวากะละแทบีลายงบ่อันนี้เพิ่นนี่ล่ะส่วนเลยเฉิ่มมีเกเตนနိုင်น่ะบ่วาเข้าแต่เนียเนี่ยอนีซงช้างกูอิงชาจี้จ่าบ่ปี้တော့มาวาเข้าแต่เนียเนี่ยอนีปันวงเจมาชื่อแต่เนียกูชาจี้บ่ก้าวน่ะบ่พ้องหน่อจีอุเมรากะอะซงเพ็ดปี้ไล่ดิก้าวมาบิพะยาตะเป่ดอรุชาบ่แมพ้องหน่อจีสกากูတော့อู้ท่อมောင်เนี่ยตะกว่ายวาดูยวาดาอาลองลีซาจ่าดิ เบรอซาชามาเลลินทงเมจินติโกลูติยะเมลาอยู่ลินทงหน้าถองนี่ล่ะดิดีนี่တော့အချိန်မရှိတော့ဘူးတိုးတဲ့ဝင်ရမှာဆိုတော့မနှက်ဖန်မနှက်မှာရှားကြမယ်ဥထုံးမောင်ကအပြေပေးသည်လင်းထုံးចောင်းပြင်ကိုလှမ်းကြည့်လိုက်သည်မှန်သည်တိုးတဲ့ဝင်ရအချိန်မရှိတော့ပါနေကအနောက်ဘက်ကောင်းငင်မှာအတော်နေနေပြီကျွန်တော်ကတော့ဝါးခုတ်တဲ့အကူပြောတဲ့ Chang or Gube Dwajin, eh? General Line Dwalu Yavare. Do you have go so ye? But him as on to it, Changbe. Wako de Duga Chang or Dija Bio Lady. Dilu so in General Gudwame. Not a lay out dog. Like Eva. But do my malign, eh? General Garo Dwama ba. Not you Dwajin, Uli Lipame. Utuba is a gaja, Linton, Wanda Dwadi. Not a Ludonia, Mata Yalai Jadi. Another down swimmer. Niminji, no shogani a chain pity. Lungaya go sound ado. Sutter lady. Dota remi do, see windy, changly redo. Jow laddy. A dolly santa mido a car. Changan a bedroom, tipimia, two deswa, bounty the doji redo, yow laddy. Lenoga, lego, pinna the mia, mimia maui, chango santa nidy. Neyang piaguedo adole. Layam she needed. Chang can be ma, dipping the gang yajang. Ligu chang le ma, mauni yadi. Chang liga down a gujama, season large in pity. Down jassi do, nila do a car, chang ma da pibi jin ladi. Lay mau yadi male, boo ka ladi. Dipping the gang yaga, chang a lay tea yaw ladi. Chang can never ma, chong name yaga, two dresswa, pong o nidi. Leave a baladu alo.
ဖုံးကွယ်သူဝတ်ထားမိလေကိုတတိထားရွေရှာဖွေကြသည်တဖြည်းဖြည်းနှင့်အလင်းအားနေလာသည်ထင်းခုတ်ဝါးကုတ်သည့်နေရာများကိုပင်ကျော်လွန်လာသည်ဂုတိလေကိုအရေးရောက်မြမမြင်ရသည်ရှေ့တွင်ချောင်းကိုဖြတ်၍တစ်ပင်လဲကျနေသောကြောင့်လေစက်ကိုရက်လိုက်သည်ထိုနေရာမှာအထက်သို့ဒီတိုင်းဆန်တက်၍မရလဲကျသောတစ်ပင်ကိုရှင်းမှရသည် တပင်လဲကြသည်မှာကြာပြီဖြစ်တော့ပုံပဝန်းကျင်ကိုအသေးချာကြည့်သည်အိနီယာမှလေတစင်းစင်းဆန်သက်သွားခဲ့သည့်အခြေအနေမျိုးကိုလုံးဝမတွေ့ရကဲကျင်းတဲ့ဗီလာမောင်းလင်းတော်ဟုတ်ကဲ့ကျင်းတဲ့ဘာပဲဦးလေလေကိုခက်ခက်ခဲခဲနောက်ဘက်သို့ပြန်လှည့်ရသည်လင်းတော်တကယ်ကိုကျင်းတဲ့သည်သူ့စိတ်ထဲမှာတွေးထင်ထားသည့်အချက်တစ်ခုပို၍ခိုင်မာသွားသည်ဟုယူဆလိုက်သည် ဝါခောက်သူထံစာလာချသွားသူသည်လှည့်စားလိုသောသဘောဖြင့်ရွာမြောက်ဘက်အထိလာထားခြင်းဖြစ်သည်မနက်ဘက်မနက်စောစောထပြီးရွာ၏တောင်ဘက်မှအနီးဆုံးချောင်းကိုဝင်ရောက်ရှာဖွေရန်ဆုံးဖြတ်လိုက်သည်ထိုချောင်းမှာမတွေ့လျင်ဒုတိယချောင်းကိုဆက်ရှာမည်အစံဘက်မှရှိသည့်ချောင်းတစ်ခုတွင်အစံဘက်မှရှိသည့်ချောင်းတစ်ခုတွင်ဝတ်ထားသောလေကိုအသေးချာတွေ့လိမ့်မည်ဟုထင်သည် မောင်းလုံးသောညဖြစ်၍ကျယ်လီများအယောင်ပိုပြီးလင်းလက်နေသည်လင်းထုံအတိတ်ပဲမဲ့စွာကောင်းကင်ကိုမောကြည့်နေမိသည်လက်ရောင်မရှိသောညတောရိပ်တောင်ရဲကြောင့်ပဝန်းကျင်ကပို၍မှောင်နေသည်ဆန်းရီစည်းတံလွင်လွင်ကြားနေရသည်ကလွမ်းစရာဆန်းရီအေးကလင်းထုံ၏ခြေစုံကိုပို့တိုက်စည်းစင်းနေသည်ခြေမအေးတော်လဲရင်မပူလောင်နေသည် ငင်းကိုတတိယလွန်၍ငင်းနှင့်အတူထိုင်ခဲ့သောစမ်းချောင်းလေးမှကြောက်တုံးပေါ်မှတယောက်တည်းလာထိုင်နေမိသည်။အိနီယာမငင်းကိုချက်ရေးဆိုခဲ့သည်။အိနီယာမငင်းကိုချစ်ကျင်သာစွာမွေးခဲ့သည်။နူးညံ့နှွေးထွေးသောအထွေထွေလေးများကမကြသေးသလိုပင်ခံစားရသည်။သို့တော်ကူသောအိနီယာလေးမှာအမောင်တို့ကဖုံးလွှမ်းနေသည်။ထိုင်နေရသည်ကလည်းတယောက်တည်း။ငင်းဘယ်ရောက်နေလဲ? ငင်းအနေရဲ့ကြုံတွေ့နေသလားသိကျင်သည်ငင်းအတွက်တစ်ခုခုလှုပ်ပေးကျင်သည်အလကားကုံဆုံးရသောအချိန်များကိုမကြည်မနက်ဖြစ်မိသည်ညမောင်တို့များအောက်မှာငင်းဘဝမှောင်အတိကျနေပြီလားကူးဆိုရင်ငင်းအောင်ကြီးနှင့်ပါသွားသည်မှာနှံ့ညားရှိပြီအောင်ကြီးကငင်းကိုအတင်းအဓမ္မသိမ့်ပိုက်ပြီးပြီလား ပူလောင်သောလေများကိုတပြင်းချ၍မှုတ်ထုတ်လိုက်ရသည်ဦးထွန်းမောင်ထင်သလိုငိမ့်ကိုယ်တိုင်ကစိတ်ပြောင်းသွားတာရောမဖြစ်နိုင်ဘူးလားလင်းထွန်းပြန်စင်းစားကြည့်သည်ငိမ့်သည်သူချစ်သူဖြစ်ခဲ့ကြသည်မှမှန်သည်တိုးတိုအောင်ကြီးကအသက်အန္တရာယ်ကိုချင်းချောက်ပြီဖြစ်တင်သည်ကိုညှိနှိုင်းယူသည်လည်းဖြစ်နိုင်သည်ကိုချီသည်ပြောသည့်အတိုင်းဆိုလျှင်အောင်ကြီးကထင်ပွဲစားဝါပွဲစားဖဲဝိုင်းထောင်ဂျင်းဝိုင်း
Nhìn cụ rằng là suy bên đâu mà ông ông nhà chế bị. Tuy à lâu, vẫn ta mì thịnh vì xây bằng lại lì tà lá. Tù là thì yuê chắc cụ gà suy bên đâu cụ gặp nó ổng bằng lại bì phú. Bà lù phí phí lên hông át đoạt đó nhìn nhìn nì bù mẹo lên chả mà xí. Nhìn nhìn tùy à chứ tù phí à, sâu nhà thì gà ả lôn đồ đào thì. Ấy mà cái lý tà khu. Ồ, nhìn nhìn. Tùy là yà là mà chả đó lê. Nhìn ngủ lên thông yên em à, khai mẹ dọa xoay mẹ nè mì đi. Tốt đồ nhìn, đâu khá yào tì nè xa lên. Nhìn cổ đàn xây bằng bì ông chí nè lạc thật đi gà, bố gàng tì tì hù lên thông xin xa mì đi. Nhìn gàng xì chân tò xuy bàn rò yò lê, à mong nè bì bèo bì nhìn y tòa lì mì. Xuy bàn rò ạ bà lên thông, vãn tà bì yà rò mì. Yên em à rò nà đi. À mong nù gà bù yì tì tì là đi. Lên đường thái ni à mà à thái vị, sáng chàng lì ở đài, sáng đô hoa hoa xào lãn là gây đi. Phong nọ chì ưu mì đài chàng huyền nè bèn yào là đi. Nhà ưu bánh à, nhìn ánh chậm nhạc yá. Đầu thao rì mì đuyền xí huyền tò, chóa trang bạc mà. Anh ní xong chàng gù lên đường nè, lưu lì yào gà xà mì. Ưu thú mạo nè, yóa tán nà xe gà. Hóa khâu tầm mà, xa yà tò nè yà gù, bà hù bưu bì tò rè mà xà mì. Chóa tám nhạc bèn chà rò.
lin thun phong lo ji chang ma bin nya ai yan chan ngai chin phit di mana so so tha ya mi mu so so ai yan lin thun chang maw do tat khe di phong lo ji u mi da phaya kan shi ma thai ni se kapiya ji u ba yi le khan lan lan ma thai bi pari sait ni se ngai yi paw ma tamit ya lo mit ta sedana tha do sia ro go lin thun tan na mi di ဆရာတော်ကြီးရင်ထဲမှာလဲငိမ့်အတွက်စိုးရိမ်ပူပန်မိများရှိနေပေလိမ့်မည်သူကိုယ်တိုင်နှင်းများစွာအချိန်ယူ၍ပညာသင်ပေးခဲ့ရသောမိန်းကလေးဖြစ်သည်အလွန်မွန်မြတ်သောစေတနာနှင့်ငိမ့်ကိုရွှေပန်းတော်သို့ခေါ်ယူခဲ့ခြင်းဖြစ်သည်သူခေါ်မိ၍ဒုက္ခဖြစ်ရသည်ဟုတွေးပြီးစိတ်မကောင်းဖြစ်လိမ့်မည်ဖုန်းကြီးဖြစ်၍သာထိန်းထိန်းချုပ်ချုပ်နေရခြင်းဖြစ်ပေလိမ့်မည်ဖုန်းတော်ကြီးရှိသူသွား၍လင်းထွန်းရိုသေစွာကတော့လိုက်သည်တကားလေးဘယ်သွားနေတာလဲတပည့်တော်စမ်းချောင်းလေးမှာသွားထိုင်နေတာပါဖရာဖုန်းတော်ကြီးကိုမညာခြင်း၍လင်းထုံးအမှန်တိုင်းလျှောက်ထားလာခြင်းဖြစ်သည်ဆရာတော်ကညင်သာစွာခေါင်းငိမ့်လာသည်တကားလေးရဲ့ဥပရိယုံနဲ့ပြောပုံဆိုပုံကိုကြည့်ပြီးတကားလေးကစိတ်ရင်းသဘောထားကောင်းသူဖြစ်တယ်အသက်ငယ်ပေမဲ့စဉ်းစားဆင်ခြင်ဉာဏ်ရှိတယ်ဆိုတာဖုန်းကြီးသိပါတယ်ဆရာတော်စကားရက်သွားသောအခါကပ္ပိယကြီးပရိစိတ်တန်166ကကြေလောင်စွာကြားနေရသည်အင်းတခါတခါအေးလေအခါများစွာမှားလို့ပြောရင်လည်းရပါတယ်လူငယ်တွေစီမှာမယုံနိုင်လောက်အောင်အံဝတ်ဆရာကောင်းတဲ့စိတ်ထားမျိုးတွေကိုလေးစားစရာတွေ့ရတတ်တယ်ဒီပါဒီသေးသားအတွက်အရှင်ဘုရားရဲ့စွန့်လွတ်အနစ်နာခံတဲ့မြစ်တာစေတနာနဲ့ရှင်လိုက်ရင်တော့တပည့်တော်တို့စေတဘောဓာတွေဟာဘာမှမပြောပါလောက်ပါဘူးဖေဟာရင်းနှီးရိုးရိုးသေးသေးပြန်လျှောက်လိုက်သည်ကပ္ပိယကြီးဥပါေပရိစေရင်ခေါင်းတငိမ့်ငိမ့်လုံနေသည်ဘဝတန်တရာနဲ့ဆိုင်ရင်လူတယောက်ရဲ့ဘဝဆိုတာဘာမှမပြောပါလောက်အောင်တူတောင်းပါတယ်အဲ့ဒါကိုအသေးချာတည်ထားရင်လောဘဒေါသမာနတရားတွေနေပါသွားကြမှာကြီးပါပဲအဲ့ဒီတော့စွန့်လွတ်ရတယ်ဆိုတာကလည်းဘာမှမဟုတ်တော့ပါဘူးဒီခန္ဓာနဲ့ဒီဘဝကိုတောင်စွန့်လွတ်ကြအောင်ပါပဲမဟုတ်လားဒီတော့နေရတဲ့အခိုက်အတန့်လေးမှာမေတ္တာစေတနာနဲ့နေနိုင်ကြရင်ကောင်းတာပေါ့အလွန်လေးစားစွာမှတ်သားထိုက်သောစကားဖြစ်သည်ဟုလင်းထွန်းနာယူထားလိုက်သည်အင်းတခုတော့ရှိတာပေါ့လေလောကီလူပါမှာနေရင်တရားသဖြင့်နည်းနဲ့ကြီးပွားချမ်းသာအောင်တော့လုပ်ကြရမှာပေါ့ပြီးတော့ကိုယ်ပဝင်းကျင်ကိုလည်းတိုးတက်ကောင်းမွန်ဆောင်းချောင်းနိုင်ရင်ပိုကောင်းတာပေါ့ဒုတိယမြောက်လေးစားစွာမှတ်သားထိုက်သည့်စကားအဖြစ်လင်းထွန်းနာယူရပြန်သည်ကဲကဲတကားလေးမနဲ့ကြတော့စောစောထားရအောင်မယ်ဟိုဘက်တကားပေါင်းနာမှာကပ္ပိယကြီးအရာပြင်ထားတယ်သွားအိတ်လိုက်တော့တင်းမဖေဟာဆရာတော်ကိုလင်းထွန်းကြတော့သည်အော်တခုတော့ဘုံကြီးတတိပေးကျင်သေးတယ်ပေးပါဗျာအေးဘာပဲလောက်လို့လောဘဒေါသမာမာနာတရားတွေရှည်ထားလို့ရင်မှားတတ်တယ်။ခွင့်လို့သီးခံစိမ့်နဲ့မေတ္တာတရားထားနိုင်တာသာအကောင်းဆုံးဖြစ်တယ်။ကဲကဲအိတ်ချီတော့လင်းတို့နေရာမှထလာပြီးကပ္ပိယကြီးကိုလှမ်းကြည့်တော့ကပ္ပိယကြီးကခေါင်းငိမ့်ပြီးအဲ့ရနေရာကိုလက်ညွန်ပြသည်။အဲ့ရပေါ်ရောက်တော့လဲတော်တော်နဲ့အဲ့၍မပြောပါ။ဖွင့်ထားသောပြရင်းပေါင်းမှလေးကလေးဝင်၍အေးအေးလူလူရှိပါသည်။ဖွင့်ထားသောပြင်းပောင်းမှကောင်းငင်ကိုလှမ်းကြည့်လိုက်သည်မကြီးပင်တစ်ပင်ဤဂိုင်းများကမြေခွင်းကိုအုပ်ဆိုင်ထားသည်ပေါင်လွန်းသောညမှာလင်းလည်သောကြယ်လေးများကိုပင်လင်းထွန်းမြင်ခွင့်မရပါအာယုံဤမှုံပြပြအလင်းရောင်အောက်တွင်စက်တက်လေးလေးတစ်စင်းသည်ဒုဋ္ဌရီမြစ်ထဲမှနေချောင်းငယ်လေးတစ်ခုစီသို့မောင်းဝင်သွားသည်ချောင်းမှာတိမ်မကြီးလားလေကိုဖြည်းဖြည်းသာမောင်းရသည်တမန်ခန့်မောင်းမိသောအခါအလင်းအားပိုကောင်းလာသည်ချောင်းကလည်းပိုကျင်းလာသည်ကန္နဘတ်မှသစ်ပင်သကိုင်းများကချောင်းပေါ်သို့အုံမိုးနေသည်လှေကိုအရှင်လျှော်ပြီးတတိထားမောင်းနေရသည်လှေပေါ်ပါလာသူများကကန္နဘတ်မှအုံမိုးနေသောသကိုင်းများအောက်တွင်ဝတ်ထားမည်လှေကိုတတိထား၍ကြည့်သည်အချို့နေရာများတွင်ချောင်းရည်ကအတော်တန်သည်လင်းတို့ကမောင်းနေရင်းမှလှေဆက်ကိုရက်လိုက်သည်တော်ထဲမှာမို့လှေဆက်တန်ကပေါ်လွင်ထင်ရှားသည်တဖက်လူကိုကြိုတင်တတိပေးသည်လို့ဖြစ်မှာဆိုသည်ဖြည်းဖြည်းစွာသွားနိုင်သည်ဖြစ်၍လှေဆက်ကိုရက်ပြီးလှော်တတ်နှင့်လှော်သည်
အလဲမထိုင်သောလူငယ်တယောက်ကသူ့ဘေးမှာတွေ့ရသည့်လော်ဒန်နှင့်ကူ၍လော်သည်တိတ်ဆိတ်ညင်သက်စွာချောင်းကိုဆန်တက်နိုင်ကြသည်နောက်ထပ်တမိုင်ခန့်ရောက်သောအခါနေမင်း၏ရှေးပြေးအလင်းရောင်မှထွက်ပေါ်လာသည်တောကလည်းပိုနက်လာသည်ရှေးဘက်မှမြင်မသောတောင်ကြီးများကားစည်းနေသည်ချောင်းကလေးကတောင်ကြီးစီသို့ဦးတည်နေသည်တောင်ကျင်နှင့်နှီးသောအခါချောင်းကလေးကညာဘက်သို့ကွေသွားသည်ပိုရွေလဲကျင်းလာသည်တစ်ပင်တေကိုင်းများကချောင်းလေအထိရောက်နေကြပြီတေကိုင်းများတိုးဝေပြီးဆန်တက်နေရသည်ဂုထိဘာလီများမတွေ့သည်မကြခင်ချောင်းကလေးမှာလှေလော်ရန်ခက်ခဲသည့်အခြေအနေသို့ရောက်တော်မည်ဤချောင်းမှမတွေ့လျင်မိမိထင်မြင်ချက်လွဲတော်မည်လွဲလျင်နောက်ချောင်းမှဆက်ရှာရမည်ချောင်းပေါ်အောင်မိုးနေသည့်တိတ်ကိုင်းတွေပိုများလာသည်စူးကိုင်းများအောက်တွင်တိုးရသည့်အခါမတက်မတာခံစားကြရသည်ဂိုင်းများလွတ်သည့်အခါခရီးတွင်အောင်လှော်ခတ်ရသည်ရှေ့မှာစူးရစ်ကိုင်းတွေတိုးလို့ရပါမလားလေဦးမှာညိုကြီးကလင်းထုံးကိုလှမ်းမိသည်ကန်းနှစ်ဖက်မှစူးရစ်ကိုင်းများချောင်းပြောက်လောက်အောင်အောင်မိုးနေသည်လှော်လို့ရသလောက်တော့တိုးကြည့်ရမှာပဲရှေ့ဆုံးမှအထင်းကုတ်သမားညိုကြီးကသူလက်မှငှက်ကြီးတောင်သားနှင့်စူးရီကိုင်းများကိုရှင်းသည်လေပေါ်ပါလာသူများရှေ့သို့ရိုင်းရိုင်းသွားကြသည်ဟာကြောက်တောင်ရှိတယ်ထင်တယ်လေဦးနှင့်သွားတိုက်နေသည်အာမဟုတ်ဘူးဗျစူးရီကိုင်းတွေအောက်မှာလှေတဲ့စင်းဗျညိုကြီးကဝမ်းသာအားရလှမ်းပြောသည်ဟာဟုတ်တယ်ဟေ့တွေ့ပြီကွလင်းတွန်းထေသည်မှာမှန်သွားပြီလေထဲမှာလူတယောက်မှမရှိဘူးလေကိုစူးရစ်ချုံအောင်ထိုးသွင်းသွားတာကွတယောက်တစ်မျိုးပြောနေကြသည်ဟိုမားကွကမ်းပေါ်တက်တဲ့ခြေရာတွင်တောလိုက်မုတ်ဆိုးအဖြစ်အတံမွေးသောဖိုးခိုင်ကသူ့လက်မှတူမီးသနှက်နှင့်ကမ်းပေါ်သို့တက်နေသောခြေရာများကိုညွှန်ပြသည်ဟာဒီလိုဆိုရင်ဖိုးခိုင်မင်းခြေရာခံပြီးလိုက်နိုင်ပြီပေါ့တိတ်လိုက်နိုင်တာပေါ့ဖိုးခိုင်ကသူ့ကိုယ်သူယုံသည်ဒါဖြင့်လူပနယောက်လဲကွဖိုးခိုင်ကကမ်းပေါ်သို့တက်သောခြေရာများကိုကြည့်သည်အနည်းဆုံး3ယောက်များရင်4ယောက်4ယောက်ဖြစ်မယ်လင်းထုံးကမူသူ့ထင်မြင်ချက်ကိုပေးလိုက်သည်ခြေရာကိုနားလည်ရင်မဟုတ်အောင်ကြီးသည်သူ့ကိုကူညီရန်2ယောက်တော့ခေါ်လာမည်သူနှစ်ဆိုလျင်3ယောက်ငိမ့်ပါဆိုလျင်4ယောက်ဟုမှန်းဆကြည့်ခြင်းဖြစ်သည်ဟုတ်တယ်4ယောက်သေးကြတယ်ဖိုးခိုင်ကကမ်းထက်သောနေရာအတိတီချာသွားကြည့်ပြီးမှအခိုင်အမာပြောသည်လေကိုကမ်းဘေးသို့ကပ်ပြီးအားလုံးကမ်းပေါ်သို့တက်လာကြသည်ဟေ့ခြေရာတော်ခံစရာမလိုဘူးသူတို့ဘယ်နေရာမှာရှိတယ်ဆိုတာကြောက်သိတယ်ဝါခုတ်သမားဖိုးလာကညာဘက်ခက်ယွန်းယွန်းရှိတောင်ကြီးစီသို့ကြည့်ပြီးအတက်ပြောလိုက်သည်အေးဟုတ်တယ်မင်းသိတယ်လို့ငါလည်းသိတယ်ဒီနားဆိုရင်အဲ့ဒီမှာပဲသွားရမှာမော်ဆူဖိုးကင်လည်းနေရာကိုအတိအကျသိသွားပြီဘယ်နေရာလဲဗျလင်းထွန်းဘာမှမသိသေးပါဟိုကြီးရိတ်တောင်ကပန်းမှာလှိုင်ကူကြီးတစ်ခုရှိတယ်ဗျဖိုးလာကတောင်မြင့်ကြီးစီသို့ထိုးပြသည်တေးကြတာဘောကွမနစ်ကအဲ့ဒီလှိုင်ကူမှာအောင်ကြီးဂျင်းချင်းဝိုင်းတစ်ခုလှုပ်ဘူးတာငါသိတယ်ညီမောင်ထောက်ခံသည်သူတို့ပြိုးသူများကိုနားထောင်ပြီးထိုးနေရာမှာတေးကြပြီဟုလင်းထွန်းနားလည်လိုက်သည်ခဏနေလိုက်အောင်ဗျလာကြကျွန်တော်တို့ဟိုသစ်ပင်အရိတ်ကိုဝင်နှားရအောင်မြ мян လာတောင်ပေါ်ကစောင့်ကြည့်လျင်မမြင်နိုင်အောင်သစ်ပင်ရိတ်ကိုဝင်လိုက်ကြသည်သူတို့လေကဆက်နေလာတာမဟုတ်တော့သူတို့ဘာသမ်းမှကြားရမှာမဟုတ်ဘူးသူတို့မသိအောင်အဲ့ဒီလိုင်းကူကိုကျွန်တော်တို့သွားလို့ရနိုင်မလားလင်းထုံးမေးလိုက်သည်ကိုအားလုံးစဉ်းစားကြသည်ဟိုဘက်ကရိုးတိုင်းတောင်ဆောင်ကိုရောက်အောင်သွားတောင်ဆောင်ရောက်ရင်အပေါ်ကိုတက်တက်တက်လိုင်းကူအထက်ကိုကြော်တက်ပြီးလိုင်ကူဘက်ကိုသွားရင်သူတို့မသိနိုင်ဘူးထင်တယ်။မော်ဆူဖိုးကိုင်အကြံပေးသည်။ဟုတ်တယ်။အဲ့ဒီအတိုင်းကောင်းတယ်။အမြန်သွားကြရအောင်။တန်းထိုင်တဲ့လောက်တော့အတန်မထွက်အောင်သွားကြမယ်။လင်းတော့ကရိုးလေးစီတို့ပြေးသွားသည်။သူကြောပေါ်မှာမြားကြည်တောက်ကိုလွှဲထားပြီးလက်မှလေးကင်ထားသည်။ခါးမှဓမြောင်ပါသည်။မော်ဆူဖိုးကိုင်တွင်လည်းဓမြောင်ပါသည်။လက်မှတူမီးသနက်ကိုကင်ထားသည်။ကြံသုံးယောက်ကငှက်ကြီးတောင်ဓားများနေဖြစ်သည်အောင်ကြီးလှိုင်ကူထဲသို့ဝင်လာ၍ငိန်ကွက်ပြစ်ပေါ်တွင်အိတ်နေရာမှထထိုင်လိုက်သည်အ
အောင်ကြီးကငိမ့်နေနေအောင်ကွက်ပြေပေါ်မှာထိုင်လိုက်သည်ကိုအောင်ကြီးကျမအနားမှာလာမထိုင်ပါနဲ့ဗျာဘာဖြစ်လို့လဲမငိမ့်ရဲ့ကျွန်တော်တို့လက်ထက်ကြတော့မှာပဲဟာအောင်ကြီးကမျက်နှာချိုတွေ့သည်အပြင်မှာရှင့်လူနေရောက်ရှိတယ်လေငိမ့်ကကူဘဝသို့လှမ်းကြည့်လိုက်သည်အောင်ကြီးကပြုံးသည်မရှိပါဘူးသူတို့ဟင်းစားလေးပါလေရမလားလို့တောင်ကြီးဘက်ဆင်းသွားကြတယ်ငိမ်အကြောင်းပြမှားသွား၏အောင်ကြီးကငိမ်ဘက်သို့ပိုနီးအောင်ရွှေ့ထိုင်လာသည်ကျွန်တော်မငိမ်အေးကိုစမြင်ကလေးကချစ်ခဲ့တာပါဗျာမငိမ်ကျွန်တော်ကိုပြန်ချစ်ပါနော်အောင်ကြီးနဲ့ဝေးအောင်ငိမ်နောက်သို့ဆုပ်ထိုင်လာသည်ကိုအောင်ကြီးကိုကျမတောင်းပန်ပါတယ်ရှင်ကျမဘာသာတယောက်တည်းအေးအေးဆေးဆေးနေပါရစေငိမ်နောက်ဆုပ်ထိုင်ခြင်းနဲ့သူ့ကိုမလိုမလားပြောဆိုခြင်းတို့အတွက်အောင်ကြီးမကြေမနက်ဖြစ်သွားသည်မနေရဘူးဗျာမငိမ့်ကျွန်တော်ကိုမငင်းပါနဲ့ကျွန်တော်မငိမ့်အေးကိုချစ်တယ်ဗျာတိတ်ချစ်တယ်အောင်ကြီးကရှေ့ကိုတိုးလာပြီးငိမ့်အေးပခုံးနှစ်ဘက်ကိုဆုပ်ကင်လာသည်အိုးကိုအောင်ကြီးရှင်ငိမ့်ကြောက်ရွံ့ထိတ်လန့်စွာငင်းပယ်ယုံးကန်သည်မငင်းပါနဲ့ဗျာကျွန်တော်စိတ်ကိုကျွန်တော်ထိန်းလို့မရတော့ဘူးမငိမ့်အေးကိုကျွန်တော်ချစ်တယ်တိတ်ချစ်တယ်ဗျာအောင်ကြီးကငိမ့်ကိုခက်ချမ်းချမ်းဆွဲယူ၍ရင်ဝင်ထဲမှာပွေဖက်ထားလိုက်သည်ငိမ့်ရုံးကန်တော်လဲအားချင်းမများ၍ကွက်ပြစ်ပေါ်သို့နှစ်ယောက်လုံးလဲကျသွားသည်ငိမ့်မျက်စီများပြာဝေသွားအောင်ကြောက်စိတ်ကြီးစွာဖြစ်မိသည်ငါဘဝတော့ဆုံးမိဘူးသောအတိတ်ကြောင့်အားကုန်ခံသွားသလိုခံစားရသည်ကျွန်တော်ကိုပြန်ချစ်ပါဗျာကျွန်တော်မငိမ့်အေးကိုတိတ်ချစ်လိုပါအောင်ကြီးကငိမ့်ကိုနမ်းရန်ကြိုးစားသည်အောင်ကြီးမျက်နှာနီးကပ်လာမှငိမ့်တရိရလာပြီးမျက်နှာကိုလှုပ်အောင်ရှောင်၍ယုံသည်အောင်ကြီးကသူ့ကိုနေဖီပြီးမယုံနိုင်အောင်ထိန်းချုပ်ထားသည်ကိုအောင်ကြီးကျမကိုအဲ့ဒီလိုအတင်းအဓမ္မကြံစီရင်တော့ကျမစီကမြစ်တာလဲရမှာမဟုတ်ဘူးလက်ထက်ခွင်လဲရမှာမဟုတ်တော့ဘူးကျမအသေးခံသွားမယ်ကိုအောင်ကြီးကြံစီပြီးတာနဲ့ကျမကိုကျမတတ်သိမယ်ဒီတောင်ကမ်းမကခုံချပြီးတေပစ်မယ်ငိမ့်ကအသက်နဲ့ရင်ပြီးချင်းချောက်ရင်ဆိုင်ကြီးတငင်ငိုသည်ငိမ်းနာကြီးကြေခွဲစွာပြောဆိုနေခြင်းဖြစ်ကြောင်းနားလည်၍အောင်ကြီးတွေ့ဝေသွားရသည်အကျမ်းမဲ့ချောက်ကန်ထားသောလက်များပျော်သွားသည်လက်ထက်ရငိမ်းကသဘောတူဂတိပြုထားသည်အကျမ်းဖက်လိုက်၍သူတကယ်သက်သေလျင်အာလုံးဆုံးရှုံးရတော်မည်အောင်ကြီးထံမှသပြင်းချသံထွက်လာသည်အခွင့်အသာကိုက်တွင်အောင်ကြီးရင်ခွင်မှငိမ်းယုံထွက်လိုက်သည်ကိုအောင်ကြီးကျမကိုတကယ်ချစ်တယ်မြ мян ရကျင်နေဆိုရင်ရွာကိုမြ мян ပြန်ပြီးလက်ထပ်ဖို့လုပ်ပါလက်ထပ်မယ်ဆိုတာခမားကျွန်တော်ကိုတကယ်ပြောတာလားလိန်ညာပြောနေတာလားအခုထိကျွန်တော်ကိုပြန်မချစ်နိုင်ပဲခမားဘလို့လို့လက်ထပ်မှာလဲငိမ့်ကိုအောင်ကြီးယုံရခံနေသည်ကျမရှင်ကိုအခိုင်အမာဂရီပေးပြီးသားပဲကျမဂရီကိုကျမမဖြတ်ဘူးလက်ထပ်ပြီးလို့အရှင်မင်းမဖြစ်သွားပြီဆိုရင်ကျမရှင်ကိုအခုလိုငင်းလို့မရတော့ဘူးလက်မထက်ခင်ကျမကိုအကျမ်းမဖက်ပါဘူးဆိုတာရှင်လဲသဘောတူလို့အရှင်ခိုင်းနေအတိုင်းကျမရွာကိုစာသုံးဆောင်ရေးခဲ့ပြီးပြီပဲအခုနေပြန်ရင်ရွာလူကြီးတွေကကျွန်တော်ကိုဖမ်းမှာပေါ့ရဲတောင်တိုင်ရင်တိုင်အောင်မှာကျမသဘောတူလိုက်ပါတယ်ဆိုတော့စာသုံးဆောင်ရှိတာပဲရှင်ကိုဖမ်းလို့မရပါဘူးရွာပြန်ရောက်တော့ခမားကစိတ်ပြောင်းပြီးကျွန်တော်အတင်းရေးခိုင်းလို့စာသုံးဆောင်ရေးရတာပါပြောရင်ကျွန်တော်ဘယ်လိုလုပ်မလဲကျမအဲ့ဒီလိုမငင်းပါဘူးလို့ရှင့်ကိုဂရီပေးပြီးသားပဲညီရင်ရှင်ကိုယ်တိုင်လည်းကျမကိုတတ်မယ်လို့ပြောထားပြီးသားပဲဟုတ်တယ်ကျွန်တော်ရင်ထဲကအမုန်းစိတ်တွေပြန်ပေါ်အောင်လုပ်ရင်တော့ခမည်းကိုတတ်မှာပဲကျွန်တော်ကိုယ်တိုင်လည်းဖြစ်ချင်ရဖြစ်ဘာမှဂရုမစိုက်တော့ဘူးအဲ့ဒီလိုဆိုရွာကိုဒီနေ့ပြန်ပေါ့အောင်ကြီးကောင်းရန်သည်အဲ့ဒီလိုတော့ကျွန်တော်မပြန်ရဲသေးဘူးကျွန်တော်သဘောကတော့ဒီတော့ထဲမှာပဲမငင်းအေးရဲ့မေတ္တာကိုရဖို့စိတ်ရှိရှိနဲ့ကြိုးစားအောင်မယ်ဗျာကျမမှာအဝိကခါဝိတစုံပဲပါပါတယ်ရှင်အဲ့ဒီလိုဆိုရင်ကျွန်တော်ကိုမြ мян ပြန်ချစ်လိုက်ပေါ့ဗျာရှင်လက်ထပ်ပြီးရှင်ကလေးအတိုင်းအရင်လဲမတောက်တော့ဘူးကျမကိုလည်းကျင်နာမယ်ရွာမှာလည်းအမုန်းတွေပြေပြောက်သွားအောင်တွေးရမယ်ရှင်ကိုယ်တိုင်လည်းကျမနဲ့အတူရွာကောင်းကျိုးတွေလုပ်မယ်ဆိုရင်ကျမရှင်ကိုပြန်ချစ်သွားမှာပါအောင်ကြီးလက်နှစ်ဖက်နဲ့ခေါင်းကိုစုံကုပ်၍မတ်တက်ထားရလိုက်သည်အတွေးကြုံရခတ်စွာနဲ့ငိမ့်ကိုလှမ်းကြည့်လိုက်သည်ဆန္ဒစိတ်တွေကဖြစ်လာပြန်သည်မငိမ့်ဒီတနေ့တော့စဉ်းစားပါဒီနေ့ညကျရင်တော့ကျွန်တော်ကိုချစ်ခွင်ပေးပါ
ဒီနေ့ညကျွန်တော်လှိုင်းကူမှာမញ៉ိုင်းနဲ့အတူအိတ်မယ်အဲ့ဒီလိုအတင်းကျပ်ဆိုရင်တော့ကိုအောင်ကြီးကျမကိုတတ်တယ်လို့ဖြစ်သွားမှာပေါ့ဘာထူးလဲဗျာခမားကလေးတိုင်းလက်ထပ်ပြီးရင်လည်းကျွန်တော်ကိုချစ်ရမှာပဲအခုကလေးကပြန်ချစ်လိုက်ပေါ့ချစ်တယ်ဆိုတာနှလုံးသားကိစ္စရှင့်အဲ့ဒီလိုအရင်စတယ်လို့ဆုံးဖြတ်လို့ရတာမဟုတ်ဘူးအတင်းကျပ်လုပ်လို့လည်းရတာမဟုတ်ဘူးဒါဖြစ်ခမားကျွန်တော်ကိုဘာဖြစ်လို့ကလေးပေးသေးလဲခမားကျွန်တော်ကိုလှည့်စားနေတာလိုက်ချာနေတဲ့လူတွေတွေ့ရင်ကြောက်ဒုက္ခရအောင်ခမားအချိန်ဆွဲနေတာအောင်ကြီးဒေါသဖြစ်လာပြန်သည်ဒီတော့ဒီတောင်ထဲမှာဘသူမှလိုက်မရှာနိုင်ပါဘူးရှာနိုင်တယ်ဗျရှာနိုင်တယ်ခမားကိုကြောက်မယုံတော့ဘူးခမားဒီနေ့တနေ့လုံးစဉ်းစားညကျရင်တော့ခမားကျွန်တော်ကိုသဘောတူကြည်ပြူဖို့သာစဉ်းစားထားဒီတဲ့ကျွန်တော်မဆောင်နိုင်တော့ဘူးအောင်ကြီးသူ့စိတ်သူအပြက်ဆုံးဖြတ်၍စိတ်မပြောင်းမီကူပေါင်းသူအမြန်ထွက်ခဲ့သည်ကူအောင်မှကြောက်တုံးကြီးများပေါ်မှာထိုင်လိုက်သည်အောင်ကြီးကပါနေသည်ဘယ်တော့မှသတိမပေါ်သူထိုင်သောကြောက်တုံးသည်အမြင့်မှရှိ၍အောက်ဖက်တောင်ကျောတစ်ခုလုံးအပေါ်စီးမှမြင်ရသည်ကူထဲမှာငင်းဤလှုပ်ရှားမှုများကိုလည်းမြင်နိုင်သည်ငင်းကတော့ကွက်ပြစ်ပေါ်တွင်ငင်းငိုင်ထိုင်လျက်ပါးပြင်နှစ်ဖက်မှာမျက်ရည်များစီးကျနေသည်လင်းထိုးနှင့်အဖွဲလှိုင်ကူဤအထက်မှတောင်ကျောသို့ရောက်လာသည်ခြေတံမကြအောင်ဖြည်းဖြည်းချင်းလှိုင်ကိုစီတို့တိုးကပ်သွားကြသည်အခုထိပါမျှအရက်ရောင်ပင်မမြင်ရသည်လင်းထုံးကလှိုင်ကိုပေါ်သို့အုံမိုးနေသောကြောက်တောင်ပေါ်သို့တက်လိုက်သည်